ပင်လယ်ရှင် Friday for Feeling စီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီစီစဉ်ဆိုလို့ရှင်တော့တပတ်အတွင်းကံခဲ့တဲ့ပွဲစဉ်တွေမှာထူးခြားတဲ့အကြောင်းအရာတွေရယ်နာမည် weekend နဲ့မေးဖို့တွေမှာကံမိုးရှိရဲ့ပွဲကြီးပွဲကောင်းတွေရဲ့ပွဲစဉ်တွေအကြောင်းကိုပြောပြပေးနေရမှာဖြစ်ပါတယ်မင်္ဂလာပါကိုအကိုင်မင်္ဂလာပါဟုတ်ကဲ့ပါဒီ round မှာဆိုလို့ရှင်တော့တော်တော်လေးကိုဗာလဲစိတ်လှုပ်ရှားစရာလဲကောင်းတယ်ဒါမထင်မှတ်တာတွေဖြစ်လာတဲ့ပွဲစဉ်တွေကိုကြည့်ရှုခဲ့ရပါတယ်ကိုဟုတ်ကဲ့ပါဟုတ်ကဲ့ပါအရင်ဆုံးအနေနဲ့ပေါ့နော်ဒီ Champion League ပွဲစဉ်တွေအကြောင်းပြန်လည်ပြီးတော့ပြောချင်ပါတယ်ကိုဟုတ်ကဲ့ပါဒါဆိုလို့ရှိရင်အရင်ဆုံးပေါ့တော့ဒါမထင်မှတ်ပဲနဲ့ရလက်တွေတမျိုးတမျိုးအပြောင်းဆုံးကတော့ဘာစီလိုနာနဲ့လီဗာပူးပွဲလို့ပြောရမှာပေါ့နော်ဘာစီလိုနာရဲ့ဘယ်လိုပြောရမလဲအားနည်းချက်တွေလားတော့မဟုတ်လို့ရှင်ဒါလီဗာပူးတစ်ဖက်အသင်းကိုပဲထင်သေးတာလားတွေကပြောပြပြပါဦးဟုတ်ကဲ့ပါပထမဆုံးအနေနဲ့ဒီလီဗာပူးအသင်းရောစပါးအသင်းရော congratulation လို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျန်တဲ့ဒီညီမခုနမေမေကုန်းပြန်ပြီးပြောမယ်ဆိုရင်ဘာစီလိုနာကလီဗာပူးကိုဟိုအထင်သေးခဲ့တာမျိုးတော့မဟုတ်ဘူးဘာလို့လဲဆိုတော့ပြီးခဲ့တဲ့ဂျာယန့်မှာသူတို့လာလီဂါပွဲမှာဆိုရင်ဒီမက်ဆီလိုပေါ့တနည်းလုံးဒီပါအနာပေးပြီးတော့ဒီပွဲအတွက်အာရုံစိုက်ခဲ့တယ်ဒါပေမဲ့လည်းတကယ်တမ်းကစားတဲ့အချိန်မှာကျွန်တော်ကသူတို့အထင်လိုမဖြစ်လာခဲ့ဘူးကျွန်တော်မဖြစ်လာရပြင်ဒီတင်မှာဂိုးပြတ်အရှုံးနဲ့ပြန်ပြီးတော့ဒီမနှစ်ကတော့ရိုမာကိုအဲ့လိုပဲအိမ်ကွင်းမှာနိုင်နေပြီးတော့ရိုမာကွင်းမှာပြန်ပြီးတော့ 4-1 နဲ့ရှုံးတော့ပြုတ်သွားခဲ့ပါဒီကန်ဂျမာဆိုးဒီရာဒီမှာထပ်ပြီးတော့ဘာစီလိုနာပိုင်ဆိုင်နေဆိုတဲ့ကဒါဘာစီလိုနာကကိုယ့်ရဲ့ကိုယ်လုံးရမဲ့ဟာကိုအကောင်းဆုံးမလုံးနိုင်ဘူးပြီးတော့ဒီသုံးကိုပြတ်သွားတဲ့အချိန်မှာပေါ့နော်ခံစက်ကစားသမားတွေထည့်တကယ်တော့တကိုးရသွားရေဆိုတာနဲ့ဒီ 4-1 ဆိုတဲ့ဘာစီလိုနာနောက်ဆက်တပ်ခွင့်ရမဲ့ညှော်လင့်ချက်ရှိရတယ်နော်သူတို့ကိုယ်တိုင်ကပြန်ပြီးတော့ဟိုပြိုင်မက်ကိုပြိုင်မက်ကတကယ်မှော်ဝင်တဲ့ခြေစုံကသူတို့ကရှိန်ပြီးတော့တော်တော်လေးကိုဒီဖွဲ့စည်းပုံပြတ်သွားအခုမြင်ရတယ်ဒီလီဗာပူးရဲ့ကစားပုံပြန်ပြောင်းမယ်ဆိုရင်တကယ်အန်အားသိမ့်မှုကောင်းတယ်ဝိုင်းနေတန်းတို့ကစားမမျိုးကဒီလူစားပုံလာပြီးတော့နှစ်ကိုးတွန်းနေဆိုတော့တကယ်ဂျုံတော့ဂျုံငယ်ပေါ့နော်ဂျုံတော့ဂျုံငယ်ဖြစ်ရတယ်အခုပြောချင်ပါတယ်ပြီးတော့မက်ဆီပေါ့နော်မက်ဆီကဒီလီဗာပူးနဲ့ဒုတိယကြော်ပွဲမှာလုံးဝခြေစမ်းမပြနိုင်ခဲ့ဘူးသူရဲ့ဒီပတ်စင်တွေကအစားပေါ့နော်အရင်ကအားနေပြီးတော့မက်ဆီရဲ့ဘဝမှာပေါ့နော်တကယ်ဟိုလုံးဝမမေ့နိုင်တဲ့ပွဲမျိုးမမေ့နိုင်တာဆိုတာခြေစမ်းပြကြလို့မဟုတ်ဘူးတကယ်ဟိုစိတ်ပြက်စရာစမ်းဆောင်မျိုးပြတာကြတဲ့အတွက်မက်ဆီတက်မမေ့နိုင်တဲ့ပွဲမျိုးဆိုပြီးတော့ဒီ daily menu ဘာကလှောင်ပြောင်နေတာမျိုးကိုအကုန်လုံးမြင်ရပါတယ်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ဒီတစ်ဖက်အသင်းကတော့ဒါစပါတန်နဲ့ AJS အသင်းပေါ့နော်စပါတန်နဲ့ AJS အသင်းဆိုလို့ဒါမမျှော်လင့်တာတွေဖြစ်ခဲ့တယ်ဒါပေမဲ့အကိုကတော့ပြီးခဲ့တဲ့ဘက်မှာတည်းကစပါအသင်းပြန်ပြီးတော့AJS အသင်းအနိုင်ယူနိုင်မယ်လို့အကိုတည်းကပြောခဲ့တယ်အကိုပြောတဲ့အတိုင်းတော့ဖြစ်လာခဲ့တယ်ပေါ့နော်ဟုတ်ကဲ့ပါဒီဘက်ကဂျကန်တို့ကတော့ဟုတ်ကဲ့ပါဒီဘက်အဲ့ဆိုလို့ရှိရင်ဒီဘက်နဲ့ပတ်သက်ပြီးတော့လဲပြပြပြအစပါတယ်အဲ့လိုပဲ AJS ကဟိုလူငယ်ပေါ့နော်လူငယ်ဆိုတော့ဟိုစိတ်ပိုင်းဆိုင်ရာယုံကြည်ခြင်းနဲ့ဒီကိုရဲ့ဒီစွမ်းဆောင်ရည်ပေါ့နော်အကောင်းဆုံးစွမ်းဆောင်ရည်နဲ့ရှေ့ကိုခြေတက်ချင်တဲ့ပုံစံမျိုးရှိရဲ့အဲပထမပိုင်းမှာလည်းတို့ဒီ sorry နှစ်ခုပြတ်ဦးဆောင်ထားပြီးတော့မှဒီဒုတိယပိုင်းမှာဒီလုံးဝ Mora ရဲ့ hat-trick ဆိုတာ Lucas Mora ဆိုတာဟိုအသင်းပေါင်းအများဆုံးကကစားခဲ့ရဲ့ Harry Kane ဆိုအောင်မင်း Elinor ရဲ့နောက်ကနေပြီးတော့နေရာရရဲ့ကစားသမားမျိုးဒီကစားသမားမျိုးကဟိုရှားတော့ရှားခဲ့ပေါ့နော်တဲရှားအဲ့ hat-trick ရပါတယ်ပြီးတော့အသင်းရဲ့တူရဲကောင်ဖြစ်ခဲ့အဲ့တော့ဒီ AJS team ကိုတော့လူငယ်ကစားမရတော့ကောက်ကိုအရန်ဝန်းနေမိပါတယ်ဒီရာဒီမှာတို့ကတော်တော်လေးကိုဟိုညှော်လင့်ချက်ကြီးမားခဲ့ပြီးတော့ဒီ Juventus Real တို့တော့တကယ်ဥရောပ Blue တွေကိုဖြုတ်ခဲ့ AJS အတင်းကဒီ Champions League မှာဒီ Portugal တို့တော့မရောက်ဘူးတဲ့ Spurs အတင်းကိုအရေးနိုင်ခဲ့အတွက်တော်တော်လေးစင်မကောင်းဖြစ်ခဲ့ဖြစ်မိတယ် Spurs အတွက်ဝမ်းတာမိပြီမဲ့ AJS တို့ကဝမ်းနေမိပြီးတော့ AJS နေပြကပြောရပေါ့နော်ဘောလုံးလောကအရန်လှပတဲ့ကစားရင်းဖြစ်ပေမဲ့ဒီလိုရက်ဆက်မှုတွေရှိရဆိုတဲ့စကားတော့တကယ်လေးကိုစိတ်မကောင်းဖြစ်စရာစကားတစ်ခုပါအဲဒီကလည်းပိုချာတင်တို့ကလည်းကွင်းထဲမှာသူအောင်မဲခံနဲ့မျက်ရည်ကျပြီးအောင်မဲခံတာမျိုးမြင်ရပြန်တော့လည်းတကယ်ဘလုံးလောကပေါ့နော်ဟိုတယောက်ကအရန်ပျော်ရွှင်နေတာတယောက်ကအရန်ဝမ်းနေနေဆိုတော့တကယ်လောကရဲ့တန်ဝီကရဲ့လည်းကိုတို့ဒီ Champion League ပွဲတွေမှာမြင်ခဲ့ရပါတယ်ဟုတ်ကဲ့ပါရတာအမျိုးမျိုးပေးခဲ့ရပါနော်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်အခုဒီအခု Champion League Final ကိုဒါနှစ်သင်းကတော့ထွက်ပေါ်လာပြီเนาะနှစ်သင်းလုံးကလည်းဒါအင်္ဂလန်ဘက်ကလည်းအသင်းတွေဖြစ်တဲ့အတွက်အင်္ဂလန်ဘောလုံးပြိုင်တဲ့တီးကတော့အတော်လေးပျော်နေပါเนาะဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှင်ဒီလာမယ့်ဒီ Final ပေါ့เนาะ Final မှာဘယ်လိုဖြစ်လာနိုင်လဲပေါ့အမ်ဒီပွဲရောနော်ဒီပထမကြော့ပွဲစဉ်ရတဲ့တီးရောပေါ့เนาะဒီ All English Final ဖြစ်ဖို့ခတ်သွားပြီးတော့အများစုကယူဆခဲ့ဟိုဟိုတဲ့မှာဘာစီလိုနာကဒီစပါးကိုတော့ကွာအခွင့်အရေးရှိရဆိုတော့အကိုခုနညီမပြောလို့အကိုစပါးကိုတော့မျှော်လင့်ချက်နည်းနည်းတော့ထားခဲ့မြင်ဒါပေမဲ့ဘာစီလိုနာကလုံးဝဟိုအဲ့လိုမျိုးဖြစ်မယ်လို့ကိုမထင်ခဲ့ဘူးကျွန်တော်ဘာစီလိုနာဖြစ်ကဒီတော့လီဗာပူးနဲ့စပါးပရိသတ်တွေတော့ကပရီးမီယာလိပရိသတ်တွေကတကယ် All English Final ရောဟိုပျော်ရွှင်စရာကောင်းတဲ့ဟာပေါ့နော်ပြီးတော့ဒီပွဲကဇွန်လတည့်ရက်ညမှာကစားမယ်ဒီ Atletico အသင်းရဲ့အိမ်ကွင်းမှာကစားမယ်ပွဲဒီပွဲကလီဗာပူးအသင်းကဒီ Champions League လို့အမည်ပြောင်းလိုက်တဲ့ဒီတိုင်ပွဲမှာပေါ့နော်ပူလူပွဲကို၄ချိန်မြောက်ရောက်တယ်ပေါ့ပြီးခဲ့တဲ့3ချိန်မှာဆိုတော့သူ2ချိန်ရှုံးတယ်မနှစ်ကရှုံးတယ်2000ကမှရှုံးတယ်2005မှာချန်ပီယံဆုရတာစပါတင်ကတော့တမိုင်းလျှောက်ပထမဆုံးတတ်တာပေါ့နော်အဲ့တော့ဒါပေမဲ့အဲ့ပူလူပွဲကိုပထမဆုံးတတ်တဲ့အသင်းကြီးကဒီချန်ပီယံလိတမိုင်းမှာပေါ့နော်ရလက်ကောင်းတာများလေးရှိတယ်အဲ့တော့စပါကတော့ဒီပရီးမီးယားလိပြိုင်မှတ်ချင်းချင်းလီဗာပူးကို
ဘယ်လောက်တိဒုက္ခပေးနိုင်မလဲဆိုတာကိုလိုစောင့်ကြည့်ဖို့တော့လိုတယ်။ပွဲကကစားဖို့ဟိုတလားဒီဘက်လိုလိုရဆိုရင်မဲ့လေပရိသတ်တွေရောနော်တက်ဆိုင်ရပရိသတ်တွေအချင်းကုန်တယ်ဟောအရင်မြန်ဆန်နေပါပြီ။ဟုတ်ကဲ့ပါ။အဲ့ဒါဆိုလို့ရှိရင်ဒီနောက်တစ်ခုပေါ့နော်နောက်တစ်ခုကတော့ Premier League ဘက်ကိုသွားချင်ပါတယ်။ Premier League မှာတော့အကိုပြောခဲ့သလိုပဲအကိုပြောတာတွေတော်တော်မှန်ခဲ့တယ်နော်ပြီးခဲ့တဲ့ဘက်ကပြောခဲ့တာတွေတော်တော်မှန်ခဲ့တယ်။ဟုတ်ကဲ့ပါ။ Chelsea အသင်းကဒီ Champions League ကိုဝင်ခွင့်ရဖို့အသေးချာတယ်လို့အကိုပြောခဲ့တယ်ဒါလည်းမှန်သွားပြီနော်။ဟုတ်ကဲ့ပါ။အဲ့ဒါဆိုလို့ရှိရင်ဒီအဆင့်၄နေရာတော့ပေါ့အကိုဘယ်လိုပြောချင်သေးလဲ။အဆင့်၄နေရာလည်းပိုဖြစ်သွားတယ်ဒီဟိုအဆင်နဲ့ United ကတော့ဒီ Europa League မှာဟိုတရားနဲ့တရားပေါ့နော်ပါရမီဖြည့်ပတ်လိုပဲ Europa League အတူတူကန်ကြမယ်ဆိုပြီးတော့သူတို့ညှိပြီးကစားတာအောင်မရအောင်ပဲဟိုရန်လက်တရားနော်တော်တော်တူတယ်ပြီးခဲ့နောက်ဆုံးဘက်မှာဆို Hatafi ကို United ကဝင်ဝင်သေးအဆင်နဲ့က Brighton ဝင်ဝင်သေးဟုတ်ကဲ့ပါပြီးတော့အဲ Goldwin နဲ့ Minute တရားစားနည်းနည်းလေးစင်နေရတယ်ဟောအဲ့လောက်ထိတော့ပေါ့နော် Unai Emery ရ Social မသိစိတ်တရားများဆက်နွယ်နေတာပါကိုယ်လည်းကြီးစားနေနေတွေးမိပါပဲပေါ့နော်အဲ့တော့ဒီနှစ်တင်းကနောက်လာဒီ Europa League ကံပေါ့အဲ Arsenal ကတော့အဲ Europa League မှာအောင်မြင်မှုရမယ်ဆိုရင်ဒီ Champions League ပွဲပေါ့เนาะခွင့်ရရှိနေသေးရဲ့ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှင်ဒီအရေးကြီးရပေါ့เนาะဒီ Champion ဖြည့်မဖြည့်ရအောင်အကုန်လို့သုံးသပ်ရှင်သေးတယ်ဒါ Man City ရော Liverpool ရောကဒီလက်တကန်းလူတွေကြီးပဲပေါ့เนาะအဲ့တော့ဒါပေမဲ့ဒီ Man City ရောနည်းနည်းအားသာမှုရှိနေတယ်အဲ့တော့ဘယ်လိုဖြစ်လာနိုင်လဲအဲ Man City ကဒီနောက်ဆုံးပွဲမှာပေါ့เนาะဒီ Brighton နဲ့ကစားရမယ်အဲပြီးခဲ့တဲ့ပွဲမှာဒီ company ရဲ့ဒီမထင်မှတ်တဲ့ဂိုးနဲ့ပေါ့เนาะ Man City အနိုင်ရသွားတဲ့ပွဲပြီးမှာကော်ဒီယူလာကပါပြောလဲဆိုတော့သူတို့ကကိုယ့်ဂျင်မှာကိုဖန်ကြီးခွင့်ရှိရဲဆိုပေမဲ့အဲ့ဖန်ကြီးခွင့်ကပဲဖိအားဖြတ်သွားနိုင်တယ်ပေါ့နော်။ဟိုပြီးခဲ့တဲ့ Champions League ပွဲမှာလည်းပေါ့အကိုတို့ဒီရာသီပိတ်ခံကြီးဂျင်မှာမထင်မှတ်တာရဲ့အများကြီးမြင်ရတော့ဒီ Premier League Champions League အတွက်ပေါ့အဲ့လိုမထင်မှတ်တာရဲ့ဖြစ်လာအောင်လားပေါ့နော်။ဟို Man City ခြေချော်ဖို့ဆိုတော့တော်တော်လေးတော့အခွင့်အရေးနေပါတယ်။ဒါပေမဲ့ဟိုလောကကြီးရမှာပေါ့နော် Man City ဒီ2017ကဒီ Champions League ရတော့ Manchester United နဲ့ Man City နဲ့အပြိုင်ဖြစ်နေတဲ့အချိန်မှာ Jupiter နဲ့တွေ့ရဲ့ Man City ကဒီနေ့ကဒီဘက်မှာတခြားတင်းပေါ့နော်အခုအတင်းတော့မှတ်ပြီတော့ sorry ပါအဲ့တခြားတင်းတွေ့အဲ့ချိန်မှာဒီ QP ကအတန်းဆင်းမှုအရန်ရုံးကန်နေတဲ့အချိန်ပွဲပြီးကန်နေတဲ့တော်တော်လေးပေါ့နော် Man U ရမယ်လို့နှိစက်နေတဲ့အချိန်မျိုးမှာ QP ကအတန်းမဆင်းတော့ဘူးဟိုဘက်ကတင်းကသူနဲ့ပြိုင်မဲ့အတင်းကတန်းဆင်းသွားတယ်ဆိုတော့ QP ကရှော့ပေးလိုက်တဲ့ပုံစံမျိုးဖြစ်သွားပြီး Man City က Aguero ရဲ့ဂိုးနဲ့ Champions League ကိုရခဲ့ပေါ့နော်ဒါဒီ Arras Sorbar ရဲ့လက်ထက်မှာ Man City ရဲ့တကယ်အမေးနိုင်တဲ့အောင်ပွဲလို့ဆိုရမယ်အဲ့တော့ဒီပွဲမှာပေါ့နော် Liverpool ကကံကြမ်းရဲ့ဖိမောင်းမှုကိုဘယ်လောက်ရအောင်လဲပေါ့နော် Brighton ကလည်းအသိဉာဏ်ကိုပြီးတော့သူတို့ရဲ့အိမ်ကွင်းနောက်ဆုံးပွဲမှာပရိသတ်တွေကိုဘယ်လိုဖြောပြီးအောင်လဲပေါ့နော်အဲ့လိုရအကူလို့စောင့်ကြည့်ရမယ်ပေါ့ Champions League ရောမန်စီးတီးဘက်မှာအလေးအတာနေပေမဲ့ကံကြမ်းကဘာဖြစ်လောက်မလဲဆိုတော့ကျွန်တော်တို့ဘယ်လောက်ရှင်းကောင်းအောင်လုပ်မလဲဆိုတော့စောင့်ကြည့်ရမယ်ဒီမှာဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်တော့ဒီတစ်ပတ်မှာဒီ Premier League ရဲ့နောက်ဆုံးပွဲစဉ်တွေကိုဒါပရိသတ်တွေအနေနဲ့အတူတူရင်ခုန်ပြီးတော့စိတ်လှုပ်ရှားဖွယ်ကြည့်ရမယ်ညီမတို့လည်းဘယ်အသင်းတွေကဘယ်အသင်းက Champion ဖြစ်မလဲဆိုတာရင်ခုန်နေရပါတော့ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ဒီ season ဒီမှာပဲရန်နာချင်ပါတယ်ဟုတ်ကဲ့ပါညီမဟုတ်ကဲ့ပါညီမတို့ရဲ့ Friday for Philly season ကိုတော့အပတ်စဉ်တောက်ကြနေတိုင်းမှာတင်ဆက်ပေးနေတာဖြစ်တဲ့အတွက်ဘောလုံးချစ်ပရိသတ်ကြီးရဲ့အနေနဲ့စောင့်မျှော်ကြည့်ရှုပေးကြပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်ရှင်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်